မင်္ဂလာပါရှင်။ CNN တရက်နိုင်ရဲ့2023ခုနှစ်မေလ17ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ KNU ရဲ့18ကြိမ်မြောက်ကွန်ကရစ်ကနေနှုတ်ထွက်ခဲ့ခြင်းဟာ KNU ရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့အလန်းစင်တွေအောက်ကနေခွဲထွက်ထားခြင်းမဟုတ်ဘူးလို့တက်မဟာငါကထုတ်ပြန်ခဲ့တဲ့သတင်း။မြောက်ကိုရီးယားရဲ့ပထမဆုံးသောထောက်လှမ်းရေးဂျိုဒူကိုကင်ဂျွန်အန်ကကြိရှိစစ်ဆေးခဲ့တယ်ဆိုတဲ့သတင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ KNU ရဲ့18ကြိမ်မြောက်ကွန်ကရစ်ကနေနှုတ်ထွက်ခဲ့ခြင်းဟာ KNU ရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့လမ်းစဉ်တွေအောက်ကနေခွဲထွက်သွားခြင်းမဟုတ်ဘူးလို့တက်မဟာငါကထုတ်ပြန်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ကရင်မြို့သားအစည်းအရုံး KNU ရဲ့18ကြိမ်မြောက်ကွန်ကရစ်ကနေနှုတ်ထွက်ခဲ့တာဟာ KNU ရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့လမ်းစဉ်တွေအောက်ကခွဲထွက်သွားတာမဟုတ်ဘူးလို့ KNU တက်မဟာငါကထုတ်ပြန်ခဲ့ပါတယ်။ပြေခဲ့တဲ့မေလအစောပိုင်းကကျင်းပခဲ့တဲ့ KNU ကွန်ကရစ်မှာအခမ်းအနားတွင်းကနေတက်မဟာငါကူစက်လေတွေထွက်ခေါက်ခဲ့တယ်လို့သိရပါတယ်။ KNU တက်မဟာငါက KNU ရဲ့18ကြိမ်မြောက်ကွန်ကရစ်ကနှုတ်ထွက်လိုက်တာဟာ KNU ရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့လမ်းစဉ်တွေအောက်ကခွဲထွက်သွားတာမဟုတ်ပါ။ကျွန်ုပ်တို့ရဲ့အတိကလူလာရှာဖွဲ့စည်းပုံအခြေခံဥပဒေနဲ့လမ်းစဉ်တွေအောက်မှာ KNU အဖွဲ့စည်းရဲ့အနာဂတ်ဥဆောင်မှုပုံမကောင်းမှုခိုင်ခန့်ရာလူထုတရလုံးရဲ့ယုံကြည်ထောက်ခံမှုကိုရရှိရန်နဲ့ကရင်တမျိုးသားလုံးရဲ့စီးလုံးညီညွတ်မှုပုံမအားကောင်းလာရတာဖြစ်ပါတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ KNU ထိပ်တီးကောင်းဆောင်အချို့ဟာအာဏာကိုအလွဲတုံးစားလုပ်ပြီးဒုစရိုက်စီးပွားရေးလုပ်ငန်းတွေမှာပါဝင်ပတ်တက်နေကြောင်းခိုင်လုံတဲ့အထောက်အထားတွေအများတချို့ရရှိနေတဲ့ရန်သူကကွန်ပျူတာချိမြောက်တဲ့ဂုဏ်သုဆောင်စုကို KNU ဥက္ကဋ္ဌကလက်ခံခဲ့တဲ့အပေါ်လွန်စွာဝန်းနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဆိုပါလောက်ရနှစ်ခုလုံးဟာ KNU ရဲ့စီမင်းဥပဒေနဲ့ရပ်တည်ချက်ရှုပေါက်တီကိုညှင်းနှိုင်ဖွယ်မရှိဘူးလို့တမဟာငါကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီး KNU မှတာဝန်ရှိပုဂ္ဂိုလ်တွေတား CNN ကဖုံးဆက်တယ်ခဲ့တယ်လဲဆက်တယ်လေးများသေးပါဘူးတမဟာငါဟာကွန်ကရစ်ကနှုတ်ထွက်ခဲ့တော့လဲ KNU ဥဆောင်မှုအောက်ကနေခွဲထွက်မှာမဟုတ်မြင်မိကြောင်းမြန်မာနိုင်ငံရေးလေးလာဒေါက်တာတူဦးတန်းစိုးနိုင်က CNN သတင်းဌာနကိုပြောပါတယ် NGU ကတောက်ချောက်ဖက်တွေလာတယ်ဆောင်းမှုသူစီကိုဖက်ရှာပြီးတော့ဒူးကတာတက်လာတယ်ဒူးတော်ညာလဲဒီဒူးကတာလည်းပဲသိပြီးတော့မှုသူစီဖုန်းနဲ့ပိတ်ပြီးတော့ရမကွာလာတယ်ပုဂ္ဂိုလ်တယောက်ပြောကြတာပေါ့ဗျာအဲတော့ကင်းကြီးရဲ့မှာအဲ့လိုအနေထားဒီပေါ့ဒေါ်လာကွဲပြားမှုတွေရှိတာကအဓိကအကြောင်းအချက်ပေါ့တခုက NCU စာချုပ်ကိုလက်ခံလာလက်မခံလာနောက်တခုကနေချက်မှာရှိနေတဲ့ဒီဝင်းစီဝါနဲ့လမ်းစာဝိုင်းကြီးလုပ်နေတဲ့လုပ်ငန်းတွေမှာကင်းကြီးကတော့ဒီပေါ်ဝန်သွားတဲ့နေပြီးတော့ပတ်သက်ပြီးမြင့်ကြီးလေတဲ့ကျွန်တော်တမှုတွေရှိပါတယ်အဲတော့ခုတမန်ကနှုတ်ထွက်တယ်ပြောပြမယ်အခုအပြောင်းလဲအောင်မှာဆက်မှာငါးအနေနဲ့ CNU တခုလုံးရဲ့ခေါင်းဆောင်မှုအောက်ကနေပြီးတော့ခွဲထွက်သွားမှမဟုတ်ဘူးလို့ကျွန်တော်တော့ယူဆပါတယ်။အဆိုပါကိစ္စကို18ကြိမ်မြောက်ကွန်ကရစ်မှတိုင်ပြီးစစ်ဆေးဖြေချင်းချင်းကအတင်းတော်ဆုံးဟုယူဆကအရေးယူဆောင်ရွက်ဖို့ KNU ဘိုဒန်တင်ပြခဲ့ကြအောင်အဲ့ဒီလိုလှုပ်ဆောင်ချင်းကတရားဥပဒေစိုးမိုးရေးကိုဒင်ဟစေတယ်လို့အဖွဲ့အစည်းရဲ့မူပေါင်းလမ်းစဉ်နဲ့ကန့်ညီတဲ့ပြဿနာဖြေရှင်းသည့်နည်းလမ်းဖြစ်ကြောင်းဖော်ပြထားပါတယ်။အဲ့ဒီကိစ္စကိုဖြေရှင်းခြင်းမရှိပါကကွန်ကရစ်ကတက်ရောက်မှာမဟုတ်ကြောင်းနဲ့ရွေးကောက်ပွဲကွန်ကရစ်အားအစောတလင်ဆောင်ရွက်ရန်လိုအပ်တယ်လို့ကိုယ်စားလှယ်အများစုကယူဆပါကမိမိတို့အနေဖြင့်ကန့်ကွက်မှာမဟုတ်ဘူးလို့ပြောပါတယ်။ KNU တက်မဟာငါရဲ့ယက်တီချက်ဟာမိမိတို့အဖွဲ့အစည်းနဲ့လူမျိုးတို့ရဲ့စီးလုံးညီညွတ်မှုလိုရင်းစံတာနဲ့တော်လှန်ရေးအောင်မြင်ရေးအတွက်ကောင်းမွန်တဲ့အားထုတ်ကြိုးစားမှုတမိုင်းကိုရေးသွားရန်တာဖြစ်တယ်လို့ဖော်ပြထားပါတယ်။2021ခုနှစ်ဖေဖော်ဝါရီလရက်မြန်မာတပ်မတော်ကအာဏာရယူပြီးနောက်ကရင်ပြည်နယ်ဖားပုံခရိုင် KNU တပ်မဟာငါထိန်းချုပ်နေမြေတွင်ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLD နဲ့တပ်မတော်အကြားတိုက်ပွဲတွေပြင်းထန်လျက်ရှိနေပါတယ်။မုခမုံနိုင်ကြောင်နေနဲ့စိုက်ခင်းတွေပျက်စီးခဲ့တဲ့အတွက်ရခိုင်မှာမိုးစပါးစိုက်ပျိုးမှုရော့ကျနိုင်တယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်ရှင်။ရခိုင်ပြည်နယ်ကိုဖြတ်တန်းဝင်ရောက်ခဲ့တဲ့မိုးခါမုန်တိုင်းကြောင့်ဒေသခံတွေအပါအဝင်တောင်သူတွေရဲ့နေအိမ်နဲ့စိုက်ခင်းတွေဟာလည်းပျက်စီးသွားတဲ့အတွက်ရခိုင်ပြည်နယ်မှာအခုနဲ့မိုးစပါးစိုက်ပျိုးမှုပုံမှန်ထက်ပိုပြီးတော့ရော့ကျသွားနိုင်တယ်လို့ရခိုင်ပြည်နယ်ရှိတောင်သူတွေက CNN သတင်းဌာနကိုပြောပါရယ်။ပုံမှန်ကာလတွေမှာတော့ဇွန်လနဲ့ဇူလိုင်လတို့မှာမိုးစပါးစတင်စိုက်ပျိုးဖို့အတွက်လက်ရှိအချိန်မှာတောင်သူတွေဟာကြိုတင်ပြင်ဆင်မှုတွေဆောင်ရွက်လျက်ရှိပေမဲ့လည်းအခုတောင်သူတွေရဲ့ပစ္စည်းဆုံးရှုံးသွားတဲ့အနေအထားတွေအရကာလတို့အတွင်းစိုက်ပျိုးနိုင်ဖို့ဟာမလွယ်ကူလှဘူးလို့ရခိုင်ပြည်နယ်လုံးဆိုင်ရာတောင်သူလယ်သမားတမကမှာဥက္ကဋ္ဌဦးကျော်စံကစီရင်တဲ့တင်ဌာနကိုပြောပါရယ်ဒီတောင်သူတွေအထူးသဖြင့်ဒီအခြေခံလူရန်းစားတွေကတော့ဒီနှစ်မှာဒီမုတ်တုံရာဒီပေါ့နော်မိုးစပါးစိုက်နိုင်ဖို့အနေအထားကတော်တော်လေးကိုရောကျသွားတဲ့အနေအထားရှိတယ်အကြောင်းကဘာလဲဆိုတော့သူတို့ရဲ့ဒီအိုအင်တွေပေါ့နော်အိုအင်တွေပြည့်စုံဆုံးရှုံးကြတယ်။ငိုကလေးကနလမ်းတူနိုင်ကြတဲ့အနေအထားအောက်မှာအဲသူတို့ရဲ့ဒီပိုင်ဆိုင်မှုတွေတော်တော်များများပြည့်စုံသွားကြတဲ့အတွက်ကြောင့်ပေါ့ဒီ
စဘာစိတ်ပြိုးတဲ့ရာသီမှာအဲတော်တော်လေးကိုထိခိုက်နိုင်တယ်လို့ကျွန်တော်ကတော့သုံးသပ်တာရှိတယ်။ကျွန်တော်တို့ကဒီမုတ်တုံမိုးရာသီကိုအရှိခံပြီးတော့စိတ်ပြိုးကြတဲ့တောင်သူတွေဖြစ်တဲ့ကြောင်းတော့ခိုင်းတပြေလုံးတိုင်တရာအဲ့ဒီမိုးရော်တဲ့အချိန်မှာကျွန်တော်တို့ဟိုခရဲစိတ်ပြိုးမှုနဲ့ကျွန်တော်တို့ဒီအဆင်သင့်မဖြစ်ခဲ့ဘူးဆိုရင်မိုးနှုံးပိုင်းကာလရောက်တော့ရောက်မှစိတ်တော့ကျွန်တော်တို့အဆင်မပြေနိုင်တော့ဘူး။ဘယ်လိုမှအဆင်မပြေနိုင်တော့ဘူး။ဆိုတော့အခုဒီကာလမှာကသူတို့ကဒီစောင်းဝနေရေးရှင်းပြရင်ကျွန်တော်ဥဉ်နေထိုင်ရေးနဲ့ပတ်သက်လို့တော့တော်တော်အခက်အခဲရှိနေတဲ့အတွက်ကြောင့်ဒီစိတ်ရောလေယာဉ်မြေလုံးမခွင်တို့ဟိုကျွန်တော်ဒီရင်းနှီးမြှုပ်နှံမှုအတွက်ကကြတော့တော်တော်လေးပေါ်အခက်အခဲရှိနေတယ်လို့ပြောလို့ရတယ်။အဲဆိုတော့အဲ့ဒီဥဉ်တွေနဲ့သက်စရာပစ္စည်းတွေကျွန်တော်တို့ဆုံးရှုံးနေတဲ့အနေအထားအောက်မှာဒီမိုးစဘာစိတ်တို့ဖို့အတွက်ဒီအရှိခံလူရန်းစားတွေကတော့အခက်အခဲအကျတွေတွေ့လိမ့်မယ်ပေါ့။ရခိုင်နှုန်းအပြင်ဒေါ်ပါစုမှာဧက30ရှိရင်ကျွန်တော်တို့9ဧကထွန်းနေဖို့အတွက်ကမလွယ်တော့ဘူးလို့အဲ့လိုကျွန်တော်ခန့်မှန်းလို့ရတယ်။မုန်တိုင်းဝင်ရောက်ခဲ့မှုကြောင့်ရခိုင်ပြည်နယ်ရှိစိုက်ခင်းတွေပျက်စီးသွားတဲ့အပြင်လေတဲတွေလည်းပျက်စီးသွားကြောင်းမိုးစဘာစိုက်ပျိုးဖို့အတွက်နေအိမ်တွေမှာတူလောင်ထားတဲ့မျိုးစဘာတွေဟာလည်းရေဝင်ရောက်မှုခေါင်းမိုးများလန်မှုကြောင့်ပျက်စီးသွားကြတယ်လည်းရှိကြောင်းသိရပါဗျ။အဲ့လိုမိုးရေဆိုးသွားတဲ့အတွက်ကြောင့်လက်ရှိမှာနေပူမှာပြန်ပြီးတော့လှမ်းနေရကြောင်းနဲ့ရခိုင်ပြည်နယ်ရှိတချို့မြို့နယ်တွေမှာတော့နေစဘာတွေအကုန်မရေသိမ်းနိုင်ခဲ့ကြတဲ့အတွက်မုန်တိုင်းဝင်ရောက်ခဲ့မှုကြောင့်ပျက်စီးသွားတဲ့နေစဘာစိုက်ခင်းရှိကြောင်းလည်းသိရပါဗျ။နေစဘာပျက်စီးသွားတဲ့တောင်သူတွေအနေနဲ့စိုက်ပျိုးကုန်ကြထားတဲ့ငွေပမာဏအရင်းလောက်သာပြန်ရနိုင်ပြီးအခုနှစ်နေစဘာမှာတောင်သူတွေအတွက်အများရရှိကြမှာမဟုတ်ကြောင်းလဲကြောက်တော်မှာစဘာစိုက်တောင်သူဦးမောင်ထွေးကစီရင်နိုင်တဲ့တင်ဌာနကိုပြောပါဗျ။အမှုကတော့ဒီနေစဘာလုံးတဲ့လူတွေကတော့ငေါ့စရာခင်လုံးဒါမှမဟုတ်ခဏစရာလုံးချိခဲ့ကြတာပေါ့။ကိုယ့်ကိုယ်ကိုပြီးတော့မှဆိုရင်တော့လူတွေကတော်တော်စိတ်ကြကြနေရတယ်။ဒါပေါ့ဘယ်လိုပြောမလဲ။အင်းလေးမရှိတော့ဘူး။နောက်ပြီးတော့နေစရာအင်းလေးမရှိတော့ဘူး။ဟောဘာလို့လဲအိတ်ချိပြင်းပြအဆောင်မရှိတာလို့ပါလို့ညာလို့ပေါ့နောက်တစ်ချက်ဆိုအိမ်မရှိတော့ဘူးနောက်ပြီးတော့လေတဲ့လည်းမရှိတော့ဘူးအကုန်လုံးကိုလုံးဝနေရတာဆိုတော့လေအခုချိန်မှာဟိုအရင်ကဆိုလို့ရှိရင်မိုးစဘမိုးကြိုထိုင်တာတော့ဟိုနောက်ပြီးတော့ဒီလေယာဂရိယာတွေကိုအစင်းနဲ့လုံးနေရတယ်ဒီချိန်မှာဒါပေမဲ့ဒီမုန်လေးထားလိုက်တော့အတိကနေစရာရယ်စော့စရာရယ်အဲ့ဒါကိုလုံးဝနေရတယ်မိုးစဘထိုင်ဖို့ဟာဟိုအခုချိန်မှာအစီအစဉ်မရှာသေးဘူးပေါ့ရခိုင်ပြည်နယ်မှာစဘာတွေအခုနှစ်အထွတ်နှုန်းနေပါကလာမယ့်နှစ်မှာစစ်စပားစင်းလုံးကအစမတန်မြင့်တက်သွားမှာဖြစ်ကြောင်းလည်းရခိုင်ပြည်နယ်ရှိတောင်သူတွေကသုံးသပ်ပါတယ်။ဒါကြောင့်အခုနှစ်မိုးစဘာစိုက်ပျိုးနိုင်ဖို့ဟာမလွယ်ကူတာကြောင့်အစိုးရဌာနဆိုင်ရာတွေအနေနဲ့လာမယ့်နှစ်မှာတောင်သူတွေအဆင်ပြေစွာစိုက်ပျိုးနိုင်စေဖို့အတွက်အကူအညီပံ့ပိုးမှုတွေလှုပ်ဆောင်ပေးဖို့လည်းရခိုင်တောင်သူတွေကမျှော်လင့်နေကြပါတယ်။ညီမတရတီကိုတမောမြင့်ထောက်ကောင်ဖြစ်အောင်ဆောင်ရွက်နေတယ်ဆိုတဲ့သတင်းအပြည့်စုံကိုတင်ဆက်ပေးလိုက်ပါတယ်ရှင်။မြမတရက်ဒီကိုတံမိုးမြင့်ထုတ်ကုန်ဖြစ်အောင်လှုပ်ဆောင်နေပြီးဈေးကောင်းရအောင်ကြိုးပမ်းနေတယ်လို့မြမနိုင်ငံတတိယဝလံဘတ်မန်နဲ့ဟင်းသိမ့်ဟိရစိုက်ပျိုးထုတ်လုပ်ရောင်းချသူများတင်ဥက္ကဋ္ဌဦးစိုးတမ်းမင်းတင်ကစီအန်အိုင်သတင်းဌာနကိုပြောခဲ့ပါတယ်ဒီတတိယဝလံဟင်းသိမ့်ဟိရဘတ်မန်ကြီးအကုန်လုံးကဈေးကွက်မရှိရင်တောင်းသူဘယ်လိုမှမရက်တင်နိုင်ဘူးတွေ့ရသူတွေဈေးမြင့်နေတော့မှဈေးကွက်ကလိုက်ပြီးတော့ဈေးကွက်ရှိတယ်ဈေးကွက်ကဟိုမြန်မာရဲ့ဈေးကွက်မျိုးကိုရတယ်ဆိုရင်တောင်းသူကခံလာသေးတယ်အဲ့တော့ကြောင့်ဥတော်ကစိုက်ပျိုးထုတ်လုပ်တဲ့သူတွေအကျိုးကိုကြည့်ပြီးတော့ဈေးကွက်ကိုရရှိဖို့အစဉ်တစိုက်လုပ်တယ်။အနောက်ကကတခုပြီးတော့မှဟိုပျက်စီးမှုတွေနေအောင်လေဥတော်ကခုနဒီအသေးတွေကိုဒီ finish ပြတာကနောက်ပိုင်းသူအဆင်ပြေတဲ့ဟာမျိုးတွေတုတ်တာမျိုးတွေလည်းဥရှိတယ်ဥမာတရက်သူတည့်တိကြောက်တို့နော်ဒီအဲ့လိုမျိုးတရက်ပြူရီတို့ဒါမျိုးထုတ်တာမျိုးတွေလောကတာလောက်တာမျိုးတွေရှိတာအဲ့ဒီနည်းပညာတွေအဲ့ဒါတွေပြန်ပေါ်အောင်တော်တယ်ဥရောအများကြီးလုပ်တာပေါ့ညီမတရက်တီတင်ပို့မှုနဲ့ထုတ်လုပ်မှုနည်းပညာတွေကိုနိုင်ငံတကာကကူညီမှုတွေရှိနေပြီးဈေးကွက်ဝယ်လို့အားပါရှိလာနိုင်ကြောင်းတရက်စိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူအတိုင်းဝိုင်းကသိရပါတယ်တရက်ပြင်လုပ်တယ်တရက်ဒီအချောက်လုပ်တယ်တရက်ဒီအချိုကြောက်တို့အငန်းကြောက်အဲ့လိုမျိုးတွေလုပ်အဲ့ဒါလည်းဟိုပါတရက်ဒီ export လုပ်လိုက်တော့ဂျန်တဲ့တရက်ဒီတွေကိုပယ်သေးဝယ်ရတာပေါ့နော်ပယ်သေးတွေကိုဘုလိုအဲ့ဒါအဲ့ value added တွေလုပ်တာပဲလို့လို့တော့အဲ့ပဲသေးရှိသလောက်ပဲလို့တာပေါ့ဒီလိုမျိုးဟိုတပိုင်းတနိုင်ဟိုအများကြီးတော့မလုပ်ပါဘူးအဓိကတော့ frozenment ကိုလုပ်တယ်အဓိကတော့သူကတော့ခမ်းမြမ်းမြလောက်တာပေါ့နော်ဒီနေ့ကို9တန်8တန်ဟိုအဲ့လောက်ထိလုပ်တယ်ညမတရက်သီးကိုနယ်စပ်ဒေသကတစင်တရုတ်နိုင်ငံသို့အများဆုံးတင်ဖို့ရောင်းချလျက်ရှိကြောင်းစင်ကာပူအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံများတို့လည်းတင်ဖို့ရောင်းချလျက်ရှိကြောင်းသိရပါတယ်စီအန်အန်ဒရန်နိုင်ရဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြောက်ကိုရီးယားရဲ့ပထမဆုံးသောထောက်လှမ်းရေးဂျိုတူကိုကင်ဂျွန်အန်ကကြီးစုစစ်ဆေးခဲ့တဲ့ဆိုတဲ့သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ရှင်။
ညောင်ကိုရီးယားကောင်းဆောင်ကင်ဂျုံအန်ဟာနိုင်ငံရဲ့ပထမဆုံးသောစစ်ဖက်ထောက်လှမ်းရေးဂျိုဒူကိုစစ်ဆေးကြည့်ရှုခဲ့ကရှစ်ဆက်လုံဆောင်ရန်ခွင့်ပြုပေးခဲ့တယ်လို့နိုင်ငံပိုင်သတင်းကမေ19ရက်မှာထုတ်ပြန်ခဲ့ကြောင်း CNN သတင်းမှာဖော်ပြထားပါတယ်။ကင်ဟာဂျိုဒူလွတ်တရေးဂျိုတင်ပြင်ဆင်မှုယာယီကော်မတီနဲ့အင်ကာနေမှာတွေ့ဆုံခဲ့ပြီးဂျိုဒူကိုစစ်ဆေးခဲ့တယ်လို့ KCNN သတင်းမှာဖော်ပြထားပါတယ်။ပြည်ရဲလာမှာကင်ကဂျိုဒုတီဆောက်ရေးကိုအပိသက်နိုင်ပြီဖြစ်ကြောင်းပြောကလွတ်တင်ရေးဆက်လက်လှုံ့ဆော်ရန်ခွင့်ပြုခဲ့ပါတယ်။ယခုတည်းဟာမြောက်ကိုရီးယားဘက်ကအခဲလောင်စာ၃တိုက်ချင်းပြပဲ့ထင်းဒုံးကျည်တစ်ကိုလွတ်တင်နိုင်ခဲ့တယ်လို့ကြေညာခဲ့ပြီးတပတ်ကြာမှပေါ်ပေါက်လာခြင်းဖြစ်ပါတယ်။အဲ့ဒါကသူတို့ပေါ်ပိတ်ပင်ထားတဲ့လက်နက်စီမံကိန်းတွေရဲ့အထင်ကရအောင်မြင်မှုလည်းဖြစ်ပါတယ်။ဒါပေမဲ့တိုက်ချင်းပြပဲ့ထင်းဒုံးကျည်တွေနဲ့အာကာသယာဉ်လွတ်တင်ရေးအစီအစဉ်တို့ကြားနီးပြပိုင်းဆိုင်ရာကွာဟမှုများစွာရှိတယ်လို့ပညာရှင်များကပြောဆိုထားပါတယ်။အင်္ဂါနေ့မှာကင်ဟာကော်မတီရဲ့လှုပ်ဆောင်ချက်တွေကိုအသေးစိတ်ကြည့်ရှုလေ့လာခဲ့ပြီးတဲ့နောက်စစ်ဖက်သုံးထောက်လှမ်းရေးဂျိုဒူအမှတ်တရအားစစ်ဆေးခဲ့ကြအောင်အထွေထွေစစ်ဆေးမှုများနဲ့အာကာသပတ်ဝန်းကျင်ဆိုင်ရာစစ်ဆေးမှုတွေလှုပ်ဆောင်ခဲ့ပြီးနောက်အဲ့ဒါကိုလွတ်တင်ဖို့အစဉ်သက်ဖြစ်နေပြီလို့ KCNN သတင်းမှာဖော်ပြထားပါတယ်။တောင်ကိုရီးယားနဲ့အမေရိကန်တို့ရဲ့ထိတ်ထိတ်တွေ့ဆုံရန်လုပ်ရတဲ့အားပုံမုံမြင့်တက်လာခြင်းကြောင့်မြောက်ကိုရီးယားအနေနဲ့မိမိကိုယ်ကိုကာကွယ်ခွင့်အားအသုံးချသွားမယ်လို့ကင်ကစွပ်စွဲပြောဆိုခဲ့ပူပါတယ်။အဲဒီနောက်မှာကင်ဟာကြိုတင်ပြင်ဆင်မှုကော်မတီရဲ့အနာဂတ်လုပ်ငန်းစဉ်တွေကိုဆက်လက်ဆောင်ရွက်ရန်ခွင့်ပြုပေးခဲ့တယ်လို့ KCNN သတင်းမှာဖော်ပြထားပါတယ်။စစ်ဖက်ထောက်လှမ်းရေးဂျိုဒူဟာ2021ခုနှစ်မှာကင်ဖော်ပြခဲ့တဲ့အရေးပါတဲ့ကာကွယ်ရေးအစီအစဉ်များတစ်ခုပဲဖြစ်ပါတယ်။မြောက်ကိုရီးယားဟာထောက်လှမ်းရေးဂျိုဒူလွတ်တင်ရေးအတွက်အရေးပါတယ်နောက်ဆုံးစစ်ဆန္ဒမှုတွေကိုလှုပ်ဆောင်ခဲ့ကြောင်းကင်က2022ဒီဇင်ဘာမှာပြောခဲ့ပါတယ်။အဆိုပါဂျိုဒူကိုယခုနှစ်ဧပြီလမှာအပိသက်ရန်ရည်မှန်းခဲ့ခြင်းလည်းဖြစ်ပါတယ်။အဲဒီချိန်တုန်းကတောင်ကိုရီးယားဘက်ကကြွမ်းကျင်သူတွေဟာဂျိုဒူရလက်တွေနဲ့ပတ်သက်ပြီးတန်တရားရှိခဲ့ကြကဂျိုဒူမှရိုက်တယ်လို့မြောက်ကိုရီးယားဘက်ကထုတ်ပြန်တဲ့အဖြူမဲထပ်ပုံတွေရဲ့အရေးသွေးဟာညံ့ဖျင်းလွန်းတယ်လို့မှတ်ချက်ပြုခဲ့ပါတယ်။လက်ရှိချိန်ထိမြောက်ကိုရီးယားဘက်ကဂျိုဒူလွတ်တင်မယ့်အချိန်ကိုမဖော်ပြတော့လဲဂျိုဒူကိုစီစဉ်ထားတဲ့အတိုင်းလွတ်တင်သွားမယ်လို့ပြီးခဲ့တဲ့လကကင်ကပြောပါတယ်မြောက်ကိုရီးယားကသူတို့ဟာမပြောင်းလဲနိုင်တဲ့နျူကလ িয়ার ပိုင်ရှင်နိုင်ငံဖြစ်တယ်လို့ပြီးခဲ့တဲ့လမှာကြေညာခြင်းနဲ့နျူကလ িয়ার ဖြတ်သန်းရေးဆွေးနွေးပွဲတွေကိုအဆုံးသတ်စေခဲ့ပါတယ်မြောက်ကိုရီးယားအနေနဲ့တရုတ်နဲ့ရုရှားတို့ကနီးပညာနဲ့အရေးသွင်းမြင့်နီးပညာအကူအညီမလာရင်ဂျိုဒူလွတ်တင်ရေးမှာရုန်းကန်ရလိမ့်မယ်လို့ပညာရှင်တွေကသုံးသပ်ထားပါတယ်ထိုင်းနိုင်ငံရဲ့ဥပဒေမူကြမ်း45ခုကိုပြင်ဆင်ဖို့အတွက် Move Forward Party ကရထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ Bureaucracy စနစ်ကိုပြုပြင်ပြောင်းလဲရန်အပါအဝင်မပြတ်မနေစစ်မှုထမ်းဥပဒေကိုဖျက်သိမ်းရန်ရည်ရွယ်တဲ့ဥပဒေမူကြမ်း45ခုကိုလွှတ်တော်ပြန်ဆတဲ့အခါမှာပြင်ဆင်သွားရန်ရထားကြောင်း Move Forward Party ရဲ့လွှတ်တော်အမတ်တူဖြစ်သူ Banja Sanchan Thra ကဗိုလ်တော်ဦးနေမှာ Facebook မှာတင်ခဲ့ကြောင်း Donation တင်းမှာဖော်ပြထားပါတယ်။သူမရဲ့လူမှုကွန်ရက် Post မှာမူကြမ်း45ခုအုပ်စု8ခုခွဲထားတာဖြစ်ပါတယ်။အဲ့လိုအုပ်စုခွဲလိုက်ရမှာနိုင်ငံရေးဆိုင်ရာဥပဒေ7ခုလူ့အခွင့်အရေးနဲ့လွတ်လပ်ခွင့်ဆိုင်ရာဥပဒေ8ခုဘျူရိုကရက်တစ်ဆိုင်ရာဥပဒေ6ခုလယ်ယာဥပဒေပြောင်းလဲဥပဒေ8ခုပြည်သူ့ဝန်ဆောင်မှုဆိုင်ရာဥပဒေ4ခုအလုပ်တမဥပဒေ2ခုစီးပွားရေးဥပဒေ4ခုနဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာဥပဒေ2ခုလို့ပါဝင်နေတာဖြစ်ပါတယ်နိုင်ငံမှုကြမ်းများမှာ Move Forward Party ကပြည်သူ့ကိုပေါ်ပြတဲ့ဖွဲ့စည်းပုံအသစ်တစ်ခုပေါ်ပေါက်လာစေရတဲ့ဖွဲ့စည်းပုံမူကြမ်းရေးဆွဲရေးဆိုင်ရာအဖွဲ့အစည်းအသစ်တစ်ခုကိုတည်ထောင်နိုင်ရေးတင့်တော်တဲ့ဥပဒေများကိုချမှတ်ရန်ကြိုးပမ်းသွားမှာလည်းဖြစ်ပါတယ်။ပါတီရဲ့အသေးချက်စစ်မှုထမ်းစေခြင်းမှာဆန္ဒလျောက်စစ်မှုထမ်းခြင်းကိုပြောင်းလဲရန်အတွက်စစ်မှုထမ်းဥပဒေကိုပြင်ဆင်သွားမှာဖြစ်ပါတယ်။တနေတွင်အဲ့ဒီလိုပြင်ဆင်နိုင်မယ်ဆိုပါကထိုင်းလူငယ်များအနေနဲ့လာမယ့်နှစ်မှာလက်နက်ကင်တပ်ဖွဲ့များနဲ့အသင်းချက်စစ်မှုထမ်းစေခြင်းကင်းလွတ်သွားမယ်လို့ဗန်ချာကပြောပါတယ်။2016ခုနှစ်နောက်ပိုင်းနိုင်ငံရေးပဋိပက္ခများကြောင့်ထောင်ကျခံရတဲ့များကိုမျှတတဲ့တရားစီရင်မှုရရှိစေရေးနိုင်ငံရေးဆိုင်ရာကိန်းလွခွင့်မူကြမ်းတည်းအတွက်လည်းပါတီကကြိုးပမ်းထားမယ်လို့ဗန်ချာကပြောပါရယ်။အဆိုပါမူကြမ်းကထိုင်းနိုင်ငံရဲ့နက်ရှာနဲ့နိုင်ငံရေးဆိုင်ရာကွဲလွတ်မှုများကိုဖြေရှင်းရေးအတွက်ပထမဦးဆုံးခြေလှမ်းဖြစ်လာမယ်လို့လည်းသူမကပြောပါရယ်။ဘယ်အမှုတွေကလူငယ်ခွင့်ရမယ်ဆိုခြင်းကိုတော့ဆုံးဖြတ်ရန်အတွက်ကော်မတီတရက်ကိုပါဖွဲ့စည်းသွားမယ်လို့သူမရဲ့ပြောစကားမှာပါဝင်ပါရယ်။ရန်ကျန်းရေးနဲ့ငြိမ်းချမ်းရေးပြည်ပြားရေးဆိုင်ရာအမျိုးသားကောင်စီရဲ့တရားဥပဒေဆိုင်ရာလုတ်ပိုင်ခွင့်ကိုကန့်နိုင်ရန်ရဲနဲ့လက်နက်ကိုင်တပ်ဖွဲ့များကိုပြည်သူ့နိုင်ငံရေးမှာဝင်မပါစေရတို့အတွက်ဥပဒေတချို့ကိုပြုပြင်ပြောင်းလဲသွားရန်လည်းပါတီကဆောင်ရွက်တောင်းရန်စီစဉ်ထားပါတယ်။လူ့အခွင့်အရေးနဲ့လူ့လက်ခွင့်ဆိုင်ရာဥပဒေ၈ခုနဲ့ပတ်သက်ပြီးတော့လည်းပါတီမူဝါဒရဲ့အရေးပါဆုံးအကြောင်းအရာများဖြစ်ပြီးပထမရက်တရအတွင်းပြုပြင်ပြောင်းလဲနိုင်ရန်ကြိုးပမ်းသွားမယ်လို့ဗန်ချာကပြောပါတယ်။ပါရီယာရာဆွဲမှုနဲ့ကွန်ပျူတာရာဆွဲအဖွဲ့တွေဆိုင်ရာပုံမှန်132နဲ့136တို့ကိုလည်းပြင်ဆင်သွားရန်စီစဉ်ထားပါတယ်။လိန်နူလက်ထက်ခွင့်ကိုလည်း
ပါတီအနေနဲ့ဦးစားပေးစဉ်းစားသွားမှာဖြစ်ပြီးလွှတ်တော်အတေရဲ့ပထမရက်တည်းအတွင်းအတည်ပြုနိုင်ရန်ကြိုးပမ်းသွားမှာလည်းဖြစ်ပါတယ်။ Bureaucratic Science ဥပဒေ6ခုမှာအစိုးရအေဂျင်စီများအနေနဲ့အချက်အလက်များကိုပြည်သူများတိုင်းချပြချင်းအချင်းပြားချဆောင်မှုတိုက်ဖျက်ရေးအတွက်ထိရောက်တဲ့စနေတစ်ခုကိုတည်ထောင်ခြင်းစားရာလေးကိုလှုပ်ဆောင်ရမယ့်ဥပဒေတစ်ခုလည်းပါဝင်မှာဖြစ်ပါတယ်။အစိုးရထံမှဘတ်ဂျက်နဲ့အုပ်ချုပ်ခွင့်အာဏာရဆိုင်ရာလွှဲပြောင်းခွဲဝေပြည်သူများအတွက်ခွင့်ပြုချက်များဒါမှမဟုတ်လိုင်စင်များရရှိပုံမှန်အစဉ်ပြေစေမယ့်ဥပဒေတင်များလည်းပါဝင်ပါတယ်။လေယာဉ်မြေပြုပြင်ပြောင်းလဲဥပဒေ၈ခုမှာပါတီအနေနဲ့ပြည်သူများနဲ့အစိုးရကြားမှာမြေယာဉ်ငင်းပွားမှုများကိုဖြစ်ရှင်းရေးလေယာဉ်များကိုသူတို့လည်မြေမှာလုပ်ပိုင်ခွင့်ရရှိရေးတို့ပါဝင်တဲ့ပြုပြင်ပြောင်းလဲများကိုစောင့်ရသွားမှာဖြစ်ပါတယ်။ပြည်ထောင်ဖွင့်ဆောင်မှုဆိုင်ရာဥပဒေ၄ခုမှာရေခွဲဝယ်ရေးအများပိုင်တည်ယူပို့ဆောင်ရေးစတဲ့ဝင်ဆောင်များကိုမြင့်တင်သွားရန်ရည်ရွယ်ထားပါတယ်။အဲဒီနောက်အလို့တမဥပဒေ၃ခုမှာလည်းအလို့တမများရဲ့ခွင့်ရေးကိုမြင့်တင်ရန်ပြင်ဆင်ချက်များပါဝင်မှာဖြစ်ပါတယ်။စေဝါရေးဥပဒေ၄ခုမှာအဖျော်ရမကအဥပဒေကိုပြင်ဆင်ရန်မြေယာများစွာမှအခွန်ကောက်ရန်နဲ့လူချမ်းသာများမှအခွန်ကောက်ရန်မူကြမ်းတစ်ခုလိုပါဝင်ပါတယ်။အဲဒီထဲကမှရေလုံငန်းဆိုင်ရာဥပဒေကိုပြင်ဆင်ရေးကြိုးပမ်းမှုလည်းပါဝင်ပါတယ်။တဘာဝပေါ်ငင်ဆိုင်ရဥပဒေနှစ်ခုမှာထိုင်းနိုင်ငံကို2050ခုနှစ်မှာကာဗွန်ထုတ်လွှတ်မှုတုံ့ကြလို့ရောက်ရှိနေစေရေးကာဗွန်ထုတ်လွှတ်မှုကန့်သတ်ချက်မှတ်ကန်ရန်ယာတွေဟုပြောင်းလဲမှုဆိုင်ရမူကြပြင်ဆင်ချက်တစ်ခုလည်းပါဝင်မှာဖြစ်ပါတယ်။အနေနဲ့ရှိတဲ့ပစ္စည်းများတည်ယူပို့ဆောင်ရေးနဲ့ပတ်သက်တဲ့ဥပဒေကိုလည်းပြင်ဆင်သွားမှာဖြစ်ပါတယ်။ဘိုင်ဒန်ရဲ့အာရှခီးစဉ်ကိုရှော့ချလိုက်တာကြောင့်လာမယ့်သတင်းပတ်ဩစတြေးလျနိုင်ငံစစ်တီမြို့မှာတွေ့ဆုံမဲ့ကွစ်ကင်လာခန်ကိုဖျက်သိမ်းခဲ့တယ်ဆိုတဲ့သတင်းကိုလည်းကြည့်ရှုလိုက်ကြရအောင်ပါရှင်။လာမယ့်တနင်္ဂနွေမှာဩစတြေးလျနိုင်ငံစစ်တေမြို့မှာတွေ့ဆုံမဲ့အမေရိကန်အိန္ဒိယဩစတြေးလျနဲ့ဂျပန်တို့မှခေါင်းဆောင်များရဲ့ Quad ညီလာခံကိုဖျက်သိမ်းခဲ့ကြောင်း CNN သတင်းတွင်ဖော်ပြထားပါတယ်။အမေရိကန်သမ္မတအာရှခီးစဉ်ကိုရှော့ချလိုက်ခြင်းကြောင့်ဖြစ်တယ်လို့ဩစတြေးလျဝန်ကြီးချုပ်အန်တိုနီအေဗာနက်စီကမော်ဒယ်ဝုန်းနဲ့တွင်ပြောကြားခဲ့ပါတယ်။ဂျပန်နဲ့တွေ့ဆုံဆွေးနွေးပွဲများကိုတော့ဆက်လက်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်။ဘိုင်နာမေလ24ရက်နေ့မှာအေဗာနက်စီအိန္ဒိယဝန်ကြီးချုပ်မော်ဒီဂျပန်ဝန်ကြီးချုပ်ဖွန်ယိုတို့နဲ့တွေ့ဆုံရင်စီစဉ်ထားတာဖြစ်ပါတယ်။လုံခြုံရေးဆိုင်ရာအကြောင်းအရာများနဲ့ပတ်သက်ပြီးတရားဝင်မဟုတ်တဲ့ဆွေးနွေးပွဲမျိုးကျင်းပသွားရန်လည်းဖြစ်ပါတယ်။အနာဂတ်မှာဖြတ်သိမ်းလိုက်ခြင်းကြောင့်ဘိုင်နန်ပါဝူအနီယူကီနီရဲ့ခီးစဉ်နဲ့ဖြတ်သိမ်းလိုက်ရပြီဖြစ်ပါတယ်။အဆိုပါခီးစဉ်များကတရုတ်နဲ့ပြိုင်ဆိုင်မှုပြင်းထန်လာချိန်မှာပစိဖိတ်ဒေတာနဲ့လုံခြုံရေးဆိုင်ရာအဆက်အသွယ်များကိုမြင့်တယ်ရန်အမေရိကန်ဘက်ကကြိုးပမ်းခြင်းလည်းဖြစ်ပါတယ်။တို့တော့အမေရိကန်ပြည်တွင်းနိုင်ငံအခြေအနေကအမေရိကန်သမ္မတသူရဲ့အာရှဒေတာတို့အထင်ကြီးခီးစဉ်ကိုရောက်ချစေခဲ့တာဖြစ်ပါတယ်။ဘိုင်နန်မူလအစီအစဉ်ဟာအာရှဒေတာတို့တပတ်ကြာခီးစဉ်အစိပ်ပိုင်းတစ်ခုဖြစ်စစ်တင်းညီလာခံတို့တက်ရောက်ရင်ပါဝင်ပါတယ်။ G7 ကောင်းဆောင်များညီလာခံတို့ကဂျပန်နိုင်ငံဟီရိုရှိမားမြို့မှာစတင်မှလည်းဖြစ်ပါတယ်။အဲဒီနောက်မှာတော့ပါပူအာနီယူကီနီတို့သွားပြီးပစိဖိတ်ကျွန်းကောင်းဆောင်များနဲ့တွေ့ဆုံရန်ဖြစ်ပါတယ်။ဩစတြေးလျခီးစဉ်ကိုဖျက်သိမ်းခဲ့တော့လေဘိုင်နန်ကဗိုလ်တော်ဝန်တွေမှစတင်ပြီးဂျပန်တို့သွားရောက်မှဖြစ်တယ်လို့အင်ဖြူတော်ကအင်ဂါနေတွင်အတည်ပြုပေးခဲ့ပါတယ်။ဂျပန်တို့ခေါင်းဆောင်လေးဦးစလုံးဒသင်းဘတ်ကွန်ပိုင်းမှာရောက်ရှိမှဖြစ်ပြီးဆွေးနွေးမှုများကိုလှုပ်ဆောင်သွားမယ်လို့အေဗာနက်စီကဗိုလ်တော်ဝန်တွေမှပြောကြားထားတော့လေအချိန်ကိုတော့အတည်ပြုပြောကြားခဲ့ခြင်းမရှိပါဘူး။ကွာဟာအရေးပါတဲ့အဖွဲ့ဖြစ်ကြောင်းခေါင်းဆောင်စစ်မှာပေါပောက်လာတာကိုတေချာစေလိုကြောင်းဒသင်းဘတ်ကွန်ပိုင်းမှာဆွေးနွေးမှုများကိုလှုပ်ဆောင်သွားမှဖြစ်ကြောင်းဩစတြေးလျခေါင်းဆောင်ကပြောပါတယ်။ဂျပန်တွဲဆုံဘွဲကကွတ်အဖွဲ့ခေါင်းဆောင်များရဲ့တတိယမြောက်လူချင်းတွဲဆုံမှုဖြစ်လာမှာလည်းဖြစ်ပါတယ်။ကွတ်အဖွဲ့ကိုလွန်ခဲ့တဲ့15နှစ်ကျော်ကလေးကတည်ထောင်ထားခဲ့တော့လဲနောက်ပိုင်းနှစ်များမှာတော့ပိုပြီးထင်ရှားလာခဲ့တာဖြစ်ပါတယ်။တွဲဆုံဘွဲမှာခေါင်းဆောင်များကနည်းပညာပိုင်းမှာစာပေးရာဒီယိုလိုပြောင်းလဲမှုနဲ့ရေကြောင်းပိုင်နဲ့ဆိုင်ရာအကြောင်းအရာများကိုဆွေးနွေးတွေ့မယ်လို့ပြီးခဲ့တဲ့နှစ်အင်မီရောရဲ့ထုတ်ပြန်ချက်တစ်စောင်းနဲ့ဖော်ပြခဲ့ဦးပါတယ်။ဒီနေ့တဲ့နိုင်ရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ရီယက်ကိုအနိုင်ရဖို့နာကျင်မှုကိုအသုံးပြုခဲ့တယ်လို့မန်စီးတီးနှစ်ပြဂွာဒီယိုလာကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမရှင်။ချန်ပီယံလိဂ်စီမီဖိုင်နယ်ဒုတိယကြော်ပွဲစဉ်မှာရီယက်ကိုအနိုင်ရဖို့ပြီးခဲ့တဲ့နှစ်ကနာကျင်မှုကိုအသုံးပြုခဲ့တယ်လို့မန်စီးတီးအသင်းနှစ်ပြဂွာဒီယိုလာကပြောပါတယ်။အဲ့ဒီနိုင်ပွဲကြောင့်မန်စီးတီးအသင်းဟာချန်ပီယံလိဂ်ပိုလူပွဲကိုတက်ရောက်သွားခဲ့ပြီဖြစ်ပါတယ်။ဂွာဒီယိုလာကပြီးခဲ့တဲ့ရက်တွင်မှာတည်ငြိမ်မှုနဲ့တင်းမာမှုတွေရောထွေးနေတဲ့ခံစားချက်နဲ့ဒီလိုပွဲတွေကစားဖို့ရည်မှန်းထားခဲ့ရပါတယ်။မနစ်ကနာကျင်စရာတွေကဒီနေ့အထိရှိခဲ့ပါတယ်။ကျွန်တော်တို့ရှုံးခဲ့တဲ့လမ်းကတကယ်ကိုခက်ခဲပါတယ်။ကျွန်တော်တို့အစိတ်ကိုမျိုးချခဲ့ပြီးဒါကိုလိုချင်တယ်လို့ကျွန်တော်ပြောခဲ့ပါတယ်။တနေ့တွင်မှာကျွန်တော်တို့စွမ်းအင်နေရှိခဲ့ပြီးဒီအသင်းဟာအလွန်နှိတ်ချပါတယ်။ဒါကိုအလွန်ကုန်ယူပြီးသူတို့တွေဟာပြိုင်ပွဲတိုင်းကိုအလင်းနဲ့ထားကြပါတယ်။ဘဝကခမည်းကိုဒုတိယကြိမ်ခွင့်ရအမြဲတမ်းပေးပါတယ်လို့ပြောခဲ့တာပါ။ချန်ပီယံလိဂ်စီမီဖိုင်နယ်ဒုတိယကြော့အဖြစ်ကစားခဲ့တဲ့ဒီပွဲမှာမန်စီးတီးအသင်းကရီယယ်အသင်းကို၄ဂိုးကိုမရှိနဲ့ဂိုးပြတ်အနိုင်ရခဲ့ပြီးသွင်းဂိုးတွေကိုဘာနာရိုဆေးဗာက၂ဂိုးနဲ့အခန့်ကြီးအယ်ဗာရက်စ်တိုက၁ဂိုးစီသွင်းယူခဲ့တာဖြစ်ပါတယ်။
ပထမကြောဖြစ်ကစားခဲ့စဉ်ကတကိုးစီတည်ရကြခဲ့လို့နှစ်ကြောပေါင်းရလတ်ငါကိုတကိုးနဲ့မန်စီးတီအသင်းချန်ပီယံလိဘိုလ်လူပွဲကိုဒုတိယအကြိမ်တက်နိုင်ခဲ့တာပါမန်စီးတီအသင်းဟာပြီးခဲ့တဲ့ရာသီချန်ပီယံလိဆီမီဖိုင်နယ်ပွဲစဉ်မှာရီယယ်အသင်းကိုအရင်နေခဲ့တယ်ရှုံးကျွေးကိုဒီပွဲမှာပြန်ဆက်နိုင်ခဲ့ပြီးဘိုလ်လူပွဲမှာ AC မီလန်အသင်းကိုအနိုင်ရခဲ့တဲ့ Inter Milan အသင်းနဲ့ဇွန်လ10ရက် Istanbul မှာရှင်ပြိုင်သွားရမှာဖြစ်ပါတယ်Guardiola ကအီတလီအသင်းနဲ့ဘိုလူပွဲမှာတွေ့ဆုံရမှာသူတို့အတွက်အကောင်းဆုံးလက်ဆောင်မဟုတ်ဘူးလို့ပြောခဲ့တာပါ Guardiola ကရိုးသားသားပြောရရင်အီတလီအသင်းနဲ့ကစားရမယ့်ဘိုလူပွဲကအကောင်းဆုံးလက်ဆောင်မဟုတ်ပါဘူးသူတို့ဟာပြိုင်ဆိုင်မှုပြင်းထန်ပါတယ်ချန်ပီယံလိဘိုလူပွဲရောက်တဲ့အတွက်ကျွန်တော်တို့အောင်ပွဲခံရပါမယ်ကံမကောင်းတာကကျွန်တော်တို့မှာအချိန်မရှိပါဘူးဘာကြောင့်လဲဆိုရင်တနင်္ဂနွေနေ့မှာပရီးမီးယားလိဂ်ကိုအနိုင်ယူရမှာဖြစ်လို့ပါမနက်ဖြန်မှာတော့မိသားစုနဲ့အတူရှိနေပြီးနောက်နေ့မှာတနင်္ဂနွေနေ့ပွဲအတွက်ပြင်ဆင်မယ်လို့ပြောခဲ့ပါတယ်။မန်စီးတီးတင်ဟာဒီတစ်ပတ်ပရီးမီးယားလိဂ်ပွဲစဉ်ဖြစ်ချက်စီးအသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပြီးအနိုင်ရတာနဲ့အမှတ်ပေးချန်ပီယံဆုကို3နှစ်ဆက်တိုက်ရရှိမှာလည်းဖြစ်ပါတယ်။စီအန်အန်နဲ့နိုင်2023ခုနှစ်မေလ18ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအပ်ပေးသူများအားလုံးဆက်ချက်နောက်ကိုကျန်းမာကြပါစေရှင်။